Okay ဒီကကျွန်တော်တို့ HTML ရဲ့ structure လေးကိုလေ့လာကြည့်မယ်ပေါ့နော်ကျွန်တော်တို့ exercise တွေက ဒီခွေထဲတူပါလာတဲ့ exercise တွေက structure.html ကိုဖွင့်လိုက်မယ်ဒါကတော့ကျွန်တော်တို့ html ဒါဖွင့်ပိတ်ပေါ့နော်ဒါ header နှစ်ခုအဲ့ဒီထဲမှာ title ရှိမယ်ဒီထဲမှာ html document structure ဆိုတာ title ဘားလေးမှာပေါ်မဲ့ဟာပေါ့နော် body tab ထဲမှာဒီမှာစပြီးမိတ်ဆက်ပြီးဒါ h1 ပေါ့နော် h ဆိုတာဘာကိုကိုယ်စားပြဆိုတော့h ရေးဒီ heading ပေါ့နော် heading ဆိုတော့ခေါင်းစဉ်စာသားလေးကိုကိုယ်စားပြပါတယ် HTML မှာဒီ heading level က6ခုရှိပါတယ်ဒါပထမဆုံး heading level 1ပေါ့နော်ဒါ heading level 1နောက်ဒီမှာသူ့အောက်မှာ p tab paragraph ကိုကိုယ်စားပြပါတယ် paragraph စာသားပါစာပိုင်းမှာပေါ်မယ့်စာလေး okay run ကြည့်အောင် run launch in Firefox ဖွင့်လိုက်မယ်ဒီတိုင်းလေးပေါ်မယ် title bar ဆိုတဲ့နေရာဒီမှာ HTML document structure လို့ပြတယ်ဒီမှာ HTML document structure လို့ပေါ်တယ် HTML document structure ကို h1 ဆိုတဲ့ h1 tab နှစ်ခုထားမှာရေးထားတဲ့အတွက် heading tab level 1ဆိုတာဒီ site အကြီးပေါ်တယ်ပေါ့နော်အပြင်တော့ paragraph မှာသူရဲ့စာသားပုံတယ်ပေါ့ဟုတ်ပြီနော်အဲ့တော့ HTML ကိုတက်ခွဲကြည့်မယ်ဆိုရင် header နှစ်ခုဆိုတာထိပ်စီးခေါင်းစဉ်ပေါ့နော်ဒါ header ရှိမယ်အောက်မှာ body ထဲမှာဆိုရင်ခုစပြီးတော့မိတ်ဆက်တာ h1 ဆိုတဲ့ h tab တွေကိုမိတ်ဆက်တယ်နောက် paragraph ဆိုတဲ့ p tab တွေကိုခုပြောလိုက်တယ် okay နော်